အားလုံးပဲမင်္ဂလာပါတော့ရေဝမ်းကနေကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခု exam မှာပေါ့နော်အခုလိုမျိုးထန်ညွန်းလေးတွေတင်နေတာတို့နောက်ပြီးသွားရင်ဒီလိုမျိုးကဏ္ဍလေးတွေအောက်ကိုချနေတာတို့နောက်ပြီးသွားရင်ဒီလိုမျိုးကဏ္ဍလေးတွေအလဲကနေဖြတ်မြင်းလေးတွေတားကျင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတာလေးကိုပြောပြပေးသွားပါမယ်ဗီဒီယိုလေးကိုမကြော်ဘဲနဲ့အဆုံးထိကြည့်ပေးသွားနော်အဲ့တော့ကျွန်တော်တို့အရင်ဆုံးပေါ့ CO2 ဆိုတဲ့ဟာလေးကျွန်တော်ရေးလိုက်မယ် CO2 ဆိုတော့ဒီ2လေးကိုကျွန်တော်တို့အောက်ကိုချတယ်ဒါဆိုလို့ရှိရင်အဲ့ထဲမှာ double click နှိပ်ပြီးတော့ကာဆာလေးအရင်ချပါပြီးတော့ရင်ဒီအောက်ကိုချခြင်းတဲ့စကားလုံးလေးပေါ့ဒီနှစ်ကိုကျွန်တော်တို့mouse နဲ့ဒီလိုမျိုး selection ပေးလိုက်တယ်ပြီးတော့ရင်ဒီ home tab ရဲ့ဒီ font group ရဲ့ဒီဘက်ကမြားလေးပေါ့နော် font setting ဆိုတဲ့ခလုတ်လေးကိုကျွန်တော်တစ်ချက်နှိပ်ပါတယ်ပြီးတော့ရင်အဲ့မှာကျွန်တော် superscript ဆိုတာကအပေါ်ထန်ညွှန်းတင်တဲ့အခါမှာသုံးပါတယ် subscript ဆိုတာကအောက်ကိုချတဲ့အခါမှာသုံးပါတယ်အဲ့တော့ကျွန်တော်အောက်ချချင်တာဆို subscript ကိုရွေးလိုက်တယ်ပြီးတော့ရင်ဘာလုပ်လဲ okay နှိပ်တယ်အဲ့ဒါလေးပြီးသွားလို့ရှိရင်တော့ကျွန်တော်တို့ enter ခောက်ပြီပါဒါဆိုလို့ရှိရင်အောက်ကိုကျသွားပြီဖြစ်ပါတယ်နောက်ပြီးတော့ရင် first second third ဆိုတဲ့ဟာလေးကိုလုပ်ပြပါမယ်အဲ့တော့စောနာတိုင်းမှာပဲဒီ SD ဆိုတဲ့ဟာလေးကိုကျွန်တော် selection ပေးဖို့အတွက်အဲ့အကွက်ထဲမှာ double click နှိပ်ပါပြီးတော့ရင်သူ့ကို selection ပေးပြီးတော့ font setting ကိုသွားတယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာအပေါ်တက်ချင်တာဆိုတော့ superscript ဆိုတဲ့ဟာလေးကိုရွေးပြီးတော့ okay နှိပ်ပေးပါပြီးတော့ရင် enter ခောက်ပေးပါဒါဆိုလို့ရှိရင်အပေါ်ကိုရောက်သွားပြီဖြစ်ပါတယ်ပြီးတော့လို့ရှိရင်ဒီလိုမျိုးကဏ္ဍလေးတွေအလဲကနေဖြတ်မြင်းတားကျင်တယ်ဆိုလို့ရှိရင်တော့ဒီကွက်လေးကိုပဲကျွန်တော်တို့ထောက်ထားမယ်ပြီးတော့ရင်စောနာ font setting နဲ့ပြန်သွားပြီးတော့ဒီမှာ strike through ဆိုတဲ့ဟာလေးကိုအမှန်ကြီးချစ်ပေးပါပြီးတော့ရင်တော့ okay နှိပ်ပေးပါဒါဆိုလို့ရှိရင်ဖြတ်မြင်းလေးတားပြီးသွားပြီဖြစ်ပါတယ်ပြန်ဖြုတ်ချင်လဲဒီ setting တွေကိုပဲပြန်ဝင်ပြီးတော့ကျွန်တော်ပြန်ဖြုတ်ပြီးတော့ okay နှိပ်ပေးရုံပါပဲအဲ့တော့ဒီ video လေးကအဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်ရက်ဒီမှာဒီတခြားကွန်ပျူတာနဲ့ပတ်သက်တဲ့နည်းပညာပိုင်းလေးတွေကိုလည်းအများတန်းဒီကျွန်တော်ရဲ့ YouTube channel မှာအများတန်းတင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်နောက် video တွေမှာပြန်တွေ့ကြပါမယ်